ရှမာတိဥဧဝံဂေလိကျမ်းအခန်းကြီး10အခန်းငယ်20မှာယေရှုဖျားရှင်အံပွဲတကိုယ်တော်များပြုလုပ်ခဲ့တဲ့မြို့တို့နောင်တမရကြတဲ့အတွက်ထိုမြို့တို့ကိုစတင်အပြစ်တင်တော်မူတယ်။ကိုရောရှင်ကအံပွဲတကိုယ်တော်များပြုလုပ်ပေမဲ့အကျင့်တရားပြောင်းလဲမှုမရှိခြင်းကြောင့်ပြစ်တင်ရခြင်းဖြစ်ပါတယ်။ထိုမြို့နှမြို့ဟာအခွင့်အထူးခံစားရတဲ့မြို့များဖြစ်ကြတယ်။ဧဝံဂေလိတရားတော်ကိုကြားနာရတယ်။သူတို့နဲ့အတူခရစ်တော်ရှိခဲ့တယ်။ခရစ်တော်ကိုတိခွင့်ရခဲ့တယ်။နောင်တယူကြရန်သူတို့ညင်းပယ်ကြပါတယ်။ဘုရားသခင်ထံပြန်လာဖို့ညင်းပယ်ပြီးကိုယ်လိုရှိတဲ့အတိုင်းလှုပ်ဆောင်တဲ့သူဟာကိုယ့်ကိုယ်ကိုစီရင်ချက်ချတဲ့သူပဲဖြစ်တယ်။သူတို့တွေခရစ်တော်ကိုလစ်လူရှုတာမထီမဲ့မြင်ပြုတာဖြစ်တယ်။လူတွေကိုတော်ရှင်ကိုအာယုံမပြုခဲ့ကြဘူး။စီရင်မှုသည်အမားပြုခြင်း၌သာမူတည်တာမဟုတ်ပဲဟုတ်မှန်ရာကိုမပြုချင်း၌လဲမူတည်တယ်။ဘာမှမလုပ်ပဲထိုင်နေရုံတက်တက်နဲ့စီရင်ချက်ချခံရခြင်းမှကင်းလွတ်ဖို့မတတ်နိုင်ပါဘူး။အခွင့်ထူးများရရှိပါလေအကျင့်တရားပြောင်းလဲမှုမရှိခြင်းအတွက်ရရှိခံစားရမယ့်စီရင်ချက်မှပို၍ကျင့်ထန်လိမ့်မယ်။နောင်တယူဖို့ဖျားသခင်တောင်းဆိုနေတယ်။ခရစ်တော်ကိုအစေခံရ၌ဆက်ကပ်အနံ့မှုရှိကြဖို့လုံလဝရိယနဲ့ကြိုးစားအားထုတ်ကြဖို့ဖျားသခင်အလိုရှိပါတယ်။သင်တို့အားလုံးကိုဖျားသခင်ကောင်းချီးပေးပါစေ။